အားလုံးပဲမင်္ဂလာပါခင်ဗျာ Horror Times မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖို့လျှို့ဝှက်စမ်းခြင်းအတန်ထွက်ဇာတ်လမ်းကောင်းများကိုပုံမှန်တင်ဆက်ပြီးလည်းရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့ပရိသတ်များအတွက်တင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးဆရာကြီးမြတ်တန်တင်ဘာသာပြန်ရေးသားခဲ့တဲ့မိမဟူသည်ရင်မျိုးကြီးဆိုတဲ့ဆုံးတော့ဇလံကိုအစာအဆုံးတင်ဆက်ပြီးသွားမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်။အင်္ဂလိပ်စာရေးဆရာဟင်နရီဝိတ်ရဲ့ဝတ္ထုတပုတ်ဖြစ်ပြီး1930ခုနှစ်မှာထုတ်ဝေတယ်။လန်ဒန်မဂ္ဂဇင်းမှာစတင်ပြီးပါရှိပါတယ်။လူကြိုက်များလာခဲ့တာမို့နောက်အခါမှာထိုဆုံးတော့ကိုပင်တိုင်ဆက်ဆောင်ထားပြီးဆုံးတော့ဝတ္ထုတူများကိုဆက်လက်ရေးသားခဲ့ပါတယ်။ပင်တိုင်ဆက်ဆောင်ကတော့မစ္စတာပူးဖြစ်ပါတယ်။ယခုစာရေးဆရာဟင်နရီဝိတ်ရဲ့ဆုံးတော့ဝတ္ထုတူတွေကတပုတ်ကိုဖော်ပြလိုက်ပါတယ်ကြည့်ရတာတော့ထုံးစံတိုင်းမိမကိစ္စပဲဖြစ်မှာပေါ့ထိုစကားတွေကိုပြောဆိုလိုက်သူကယူနီဖောင်းဝတ်ထားတဲ့ပလိအရာရှိတယောက်ဖြစ်ပါတယ်ပလိအရာရှိဟာအရက်ထောင်ထောင်မောင်းဩဇာအာဏာပေးတတ်တဲ့ဟန်အမူအရာရှိပြီးတော့သူနဲ့အတူပါလာတဲ့စူးရှာတောက်ပတဲ့မျက်လုံးပြာနေနဲ့ခက်တင်းတင်းစိတ်နေတဲ့နှခမ်းများရှိတဲ့အရက်ဝတ်အရက်စာဝတ်ထားသူကတော့လူရွယ်တယောက်ဖြစ်ပါတယ်ထို့လူရွယ်ဟာ CID လို့ခေါ်တဲ့မှုခင်းစုံစမ်းထောက်လှမ်းရေးဌာနက Inspector Pu လို့လန်ဒန်မှုခင်းလောကကလူတွေကတည်ထားကြတဲ့သူဖြစ်ပါတယ်သူတို့နှစ်ယောက်ကရှုံဆက်ဆက်ရှိနေတဲ့မျက်ခင်းပြင်အဆက်မှာရပ်နေကြခြင်းဖြစ်ပါတယ်သူတို့ရှိကွက်လက်တစ်ခုပေါ်မှာတော့လူနှစ်ယောက်လဲကျလို့နေပါတယ်အဲ့ဒီတဲကတယောက်ကအဖြူရောင်ခါပြက်အင်ကြီးအနက်ရောင်ကုတ်အင်ကြီးအနက်ရောင်လဲစီအဆရှိတဲ့ညက်နေခင်ဝတ်စုံတို့ကိုဝတ်ဆင်ထားပြီးတော့နောက်တစ်ယောက်ကတော့အနက်ရောင်ခပြက်အင်ကြီးကိုဝတ်ဆင်ထားပါတယ်။နှစ်ယောက်စလုံးကတော့အသက်မရှိကြတော့ပြီဖြစ်ပါတယ်။သူတို့ရဲ့လက်ထဲမှာပစ္စတိုတလက်စီကိုစုပ်ကင်ထားကြတာကိုလည်းတွေ့ရပါတယ်။နှစ်ယောက်စလုံးရဲ့အင်ကြီးရင်ဘတ်မှာလည်းသွေးတွေကစွန့်ပင်နေတာကိုတွေ့ပါတယ်။မိမကိစ္စလားပတ်စံကိစ္စလားတော့မသိဘူး။ဒီခေတ်မှာနိုင်ငံရေးကြောင့်တော့ဒီလိုမလုပ်ကြတော့ဘူးထင်ပါရဲ့။ဒါနဲ့နေစမ်းမအောင်။ဒီအလောင်းတွေကိုဘသူစတွေ့တာလဲ။ကျွန်တော်ရဲ့ကတ်ထဲကစာသင်ရော်ဘင်တွေ့တာဗျဒီနေ့မနေ့စောစောတောအနိကပီတရာလမ်းမှာမိတွေဖွင့်ရတာနဲ့ကားတစီတွေ့တယ်တဲ့လူလဲတယောက်မှမတွေ့ဘူးလို့လေသမားတယောက်ကသတင်းလာပို့တယ်ကတ်ထဲကစာသင်ရော်ဘင်ကဘိုက်စကယ်တစီကောက်နေမိလိုက်ကြည့်တော့လေသမားကြီးလာပြောတဲ့အတိုင်းကားကိုတွေ့တာပဲဒါနဲ့ပဲတောထဲကိုရှောက်ကြည့်တော့ဒီအလောင်းနှလောင်းကိုသွားတွေ့တယ်ဒါနဲ့ရော်ဘင်လဲကတ်ထဲကိုပြန်လာပြီးကျွန်တော်စီကိုဖုန်းဆက်တာပေါ့ကျွန်တော်ကအန်ဖီယုံမှထိုင်တာကိုဒါနဲ့ကျွန်တော်လဲမှုခင်းဆရာဝန်ကိုခေါ်ပြီးတော့လိုက်လာတယ်။နောက်ပြီးစကော့တလန်ရက်ကိုဆက်တော့ခင်ဗျားရောက်လာတာပဲ။မှုခင်းဆရာဝန်ဒေါက်တာဘန်မာကတော့တေတာကိုအတီးပြုချက်ပေးပြီးပြီ။ကျွန်တော်လဲလူတော့မှခေါ်မယ်ဆိုပြီးဆရာဝန်ပြန်လွှတ်လိုက်တယ်။အင်စပက်တော်ကအကျိုးအကြောင်းရှင်းပြတော့စုံတော့မစ္စတာဘူးကစဉ်းစားနေဟန်ဖြင့်မေးကိုပုတ်နေပါတယ်။အမှန်ကတော့ဒီကိစ္စကခင်ဗျားတို့ပလိတ်တွေရှင်းရင်ဖြစ်နိုင်တဲ့ကိစ္စပဲ။ဘလို့စဉ်းစားမိလို့ကျွန်တော်တို့ CID ကိုခေါ်ရတာလဲ။စုံတော့ဘူးကဒီလိုမေးတော့ Inspector ကရဲပါတယ်။ဒီလိုဗျ။ကျွန်တော်မှစဉ်းစားစရာကလေးတွေရှိနေတယ်။ခင်ဗျားတေချာကြည့်ပါအောင်လေ။တေချာကြည့်ရင်တွေ့လာမှာပေါ့။စုံတော့ဘူးကခေါင်းညှိပ်ပြီးတော့ပြောပါတယ်။တကယ်လို့ဗျာ Inspector ဒီအမှုဟာနှစ်ယောက်ချင်းချိန်တက်တာမျိုးမဟုတ်ရင်တော့ခြေရာတွေဟာတော်တော်အရေးကြီးလိမ့်မယ်။ဒီနားတစ်ဝိုက်ကမြေကြီးတွေမှာခြေရာတွေပါပြီးပြတ်နေပြီလား။ဆုံးတော့ပူကထိုးတို့ပြန်မိပါတယ်ဒီတော့ Inspector ကအခုထိတော့မပြတ်သေးပါဘူး Robin ကသူသွားကြည့်တဲ့လမ်းကိုကျွန်တော်ကိုပြတယ်အလောင်းနေတာကိုလုံးဝမကတ်ဘူးဗျအနည်းဆုံးကတ်ရင်10ဘီလောက်ထိပဲရောက်မယ်ကျွန်တော်နဲ့ဆရာဝန်ကလည်းတခြားဘယ်ကူမှမသွားပဲသူသွားတဲ့လမ်းအတိုင်းလိုက်ခဲ့ကြတာပဲခုခင်ဗျားနဲ့ကျွန်တော်ရှောက်ခဲ့တယ်လို့ပေါ့ဒီနေရာထိရောက်ပြီမယ်မြေကြီးတွေပါဒီအနေထားမပြတ်ပါဘူးတို့ခြေရာတွေနဲ့ကျွန်တော်တို့တွေရဲ့ခြေရာကိုကောင်းကောင်းခွဲလို့ရပါတယ်ကဲ Mr. Pu ခင်ဗျားရှေ့ရသွားစုံတော့ဘူးကအလောင်းနှလောင်းကိုအတန်ကြာမြငေးဆိုင်ကြည့်နေပါတယ်ထိုထဲကတယောက်ဟာလူလက်ပန်းအရွယ်ဖြစ်ပြီးအရက်မနှိမ့်မမြင်ဖြစ်ပါတယ်ငါးပြီဆဲလက်မလောက်ရှိပြီးတော့ကုလုံးကတော့ထွားချိုင်းခြင်းမရှိပြီအခြားတယောက်ကသူ့ထက်ငယ်ဟန်ရှိပြီးတော့အရက်အမောင်းလေးနည်းနည်းပုပါတယ်အဝတ်အစားကိုရှိုးကြကြဝတ်တက်သူဖြစ်ပြီးတော့ရင်အုပ်ကြကြနဲ့ဖြစ်ပါတယ်ထိုလူငယ်ကလည်းတစ်ဖက်ဆောင်လဲနေပြီးလက်တစ်ဖက်ကိုနောက်သို့ပြစ်ထားပါတယ်သူ့လက်ထဲမှာ code point 38 pistol တစ်လက်ကိုကင်ထားပါတယ်။က
ချီရီကိုတိရဖို့ခြေထောက်ကိုကြည့်တဲ့အခါမှာတော့ခြေထောက်များကခက်သေးသေးဖြစ်နေတာကိုတွေ့ပါတယ်။သူ့ခန္ဓာကိုယ်နဲ့ခြေထောက်တွေဟာလိုက်ဖက်ခြင်းမရှိပါဘူး။ဖနက်ကဥချုံဖနက်ဖြစ်ပါတယ်။အခြားတစ်ယောက်ရဲ့ဖနက်ကလည်းကြီးပြီးတော့ပုံကဥချုံမဟုတ်ပဲလေးတောင်ပုံဖြစ်ပါတယ်။ဒါကြောင့်သူတို့နှစ်ယောက်ရဲ့ချီရီကိုအလွယ်တကူပဲခွဲခြားလို့ရနိုင်ပါတယ်။ဖနက်ဥကားကြီးနဲ့လူကလည်းစောင်းလျက်လဲနေပါတယ်။သူ့ရဲ့ဒူးနှစ်ဖက်ဟာအနှဲငယ်ကွေးနေပြီးတော့ခြေချင်းဝတ်ကအတွင်းကိုကွေးနေတာကိုထူးဆန်းစွာပဲတွေ့ရပါတယ်။သူတို့ရဲ့လက်ထဲမှာလဲပုံစံတူ .38 code pistol တစ်လက်ကိုစုပ်ကန်လျက်သားတွေ့ပါတယ်။သူတို့နှစ်ယောက်ဟာအနီးကပ်ပြီးတော့တယောက်ကိုတယောက်ဗျိုင်းတူလောက်ပြစ်မိကြခြင်းဖြစ်ပုံပေါ်ပါတယ်။အနီးကပ်ဆိုပေမဲ့ရှမ်းအင်းကြီးပေါ်မှာရန်ခိုးတွေဆွဲနေလောက်အောင်တော့နီးကပ်ခြင်းမရှိ။အဖြစ်ကတော့တော်တော်ဆန်းနေပါတယ်။ယနေ့ခေတ်မျိုးမှာနှစ်ယောက်ချင်းပြီးတော့တနက်နေ့ပြစ်တတ်တဲ့ကိစ္စမျိုးကိုဘယ်နေရာမှာမှမကြားဘူးတော့ဘေး။သူတို့နှစ်ယောက်ကတော့တဲကြီးမဲကြီးနဲ့တယောက်ကိုတယောက်အသေးပြတ်တက်ခဲ့ကြပုံပေါ်ပါတယ်။ဘယ်သူတွေလဲဆိုတော့သိပြီလား။စုံတော့ဘူးကမေးပါတယ်။ဒီတော့ inspector ကအိတ်ထဲကစာရွက်အချို့ကိုထုတ်ယူပြီးတော့ဟောဒီဘက်ကတယောက်ကတော့ chess hand ကဗျ။နာမည်က George Hon နဲ့။နောက်တယောက်ကတော့မှတ်ပုံတင်ရှာလို့မတွေ့ဘူး။ဒါပေမဲ့ Julian Dylan Kendona San in Putney လို့လိပ်တက်ထားတဲ့စာအချို့ကိုတော့သူ့စီကတွေ့တယ်။သူတို့နှစ်ယောက်အကြောင်းတော့ကျွန်တော်လည်းကောင်းကောင်းမသိဘူး။ချက်ဆန်ကတော့ကျွန်တော်အပိုင်နေရမှုအဲ့ဒီမှာနေတဲ့ George Hon ဆိုတဲ့လူအကြောင်းစုံစမ်းခိုင်းတာတယ်ဟုတ်ပြီလေဒါလို့ဆိုရင် Julian Dylan ဆိုတဲ့လူအကြောင်းရောစုံစမ်းမှု Scotland ရဲ့ကိုကျွန်တော်ဖုန်းဆက်လိုက်မယ်ဒါနဲ့ဗျာ George Hon ဆိုတဲ့လူရဲ့ခြေချင်းဘက်ကအထဲကိုကောက်ဝင်နေတာနည်းနည်းတော့ထူးဆန်းနေတယ်စုံနောက်ဘူးကအသက်ခက်ကြီးကြီးလူရဲ့အလောင်းကခြေထောက်တစ်ဖက်ကိုကင်ပြီးခြေချင်းဘက်ကိုဆန့်ကြည့်ပါတယ်ဒါပေမဲ့ဆန့်လို့မရဘူးနောက်တစ်ယောက်ရဲ့ခြေထောက်ကတော့စံတန်းလျက်ရှိသည့်တိုင်အောင်အေးဆက်တောင့်တင်းလျက်ရှိနေပါတယ်ဘယ်အချိန်လောက်ကတည်တယ်လို့ဆရာမကပြောလဲအော် तू ကတော့မနေ့ည12နာရီနဲ့3နာရီကြာမှလို့ပြောတာပဲဟွန်းဆိုတဲ့လူရဲ့အလောင်းကပူပြီးတောင့်နေပြီတဲ့ဒါပေမဲ့ तू ကအသက်ပူကြီးတော့သွေးကြောတွေပါတယ်လဲပူမာနေတယ်ထင်ပါရဲ့စုံတော့ပူကဟွန်းရဲ့လက်ထဲကဆုပ်ထားတဲ့ပစ္စတိုတနက်ကိုခက်ခက်ခဲခဲနဲ့ဖြည့်ယူပါတယ်ဒီနောက်တော့ကြီးကပ်ကိုထုတ်ပြီးအထဲကကြီးစံတွေကိုတွန်ချလိုက်ပါတယ်ပြီးတော့မှပြောင်းတဲ့ကိုငုံကြည့်နေပါတယ်။တနက်ကအော်တိုမက်တစ်တနက်ဆိုတော့ဘယ်နှစ်ချက်ပြစ်ထားရဲဆိုတာပြောဖို့တော်တော်ခက်တယ်။ခြေလုံးပြူရိုးရိုးကတော့ပြစ်ပြီးလို့ရှိရင်ကြီးစံခွန်ကပြောင်းနေမှကြံနေတယ်မဟုတ်လား။ဒီတော့ခြေလုံးပြူသာဆိုရင်ကြီးစံခွန်ကြည့်လိုက်ရုံနဲ့ဘယ်နှစ်ချက်ပြစ်တယ်ဆိုတာအလွယ်တကူသိနိုင်တယ်။ဒီပစ္စတိုကတော့ပြစ်ပြီးတာနဲ့တပြိုင်နက်အော်တိုမက်တစ်ကြီးစံထည့်ပြီးသားဖြစ်တော့ပြောင်းအောင်ကြည့်လို့မရတော့ဘူး။မြေကြီးပေါ်ကကြီးစံခွန်လိုက်ကြည့်မှပဲသိတော့မယ်ဗျာ။မြေကြီးပေါ်မှာလိုက်ရှာလို့လေအားလုံးတွေ့ချင်မှတွေ့တတ်တာ။ဒါနဲ့ခင်ဗျားလက်နဲ့ပါတကူလား။ပြောင်းဝင်ကြည့်ပြီးဘယ်နှချက်ပြစ်ပြီးသားဆိုတာပြောနိုင်မလား။စုံတော့ပူကတလူမီတော့ inspector ကခေါင်းကိုခိုင်ရမ်းပါတယ်။ကျွန်တော်တော့မပြောနိုင်ဘူးဗျ။ကျွန်တော်နေမဟုတ်ပါဘူးလေ။တခြားသူတွေလည်းပြောနိုင်မယ်မထင်ဘူး။ဒါပေမဲ့ကျွန်တော်အထင်ကိုပြောရရင်တော့ဗျာ။တစ်ချက်စီလောက်ပဲပြစ်သေးတယ်ထင်တယ်။ဒီလောက်ကတ်နေတာပဲ။တစ်ချက်စီပြစ်ယုံနေထိနိုင်ပါတယ်။ဒါကတော့လွယ်လွယ်လေးစဉ်းစားလို့ရတယ်လေ။inspector ရဲ့စကားကိုစုံတော့ကပြုံးလိုက်ပါတယ်အေးပါလေဒါကတော့နောက်မှစုံစမ်းရမယ့်ကိစ္စပေါ့ဒီနောက်တော့ Julian ဆိုတဲ့သူရဲ့ pistol တနက်ကိုလည်းအလားတူစစ်ဆေးကြည့်ပါတယ်ကြီးစံနေကြီးစံကုန်တွေကိုလိုက်မရှာခင်မှာခြေရာတွေကိုကြည့်ကျင်သေးတယ်ဗျမျက်မပေါက်ဘဲနဲ့ပြောင်နေတဲ့မြေကြီးဟာပြော့နေတဲ့အတွက်ကြောင့်ခြေရာတွေကိုကောင်းစွာမြင်နိုင်ပြီးတိုင်အောင်မျက်တော်တော်ဝိုက်ကမျက်ပင်ထူထပ်စွာပေါက်တဲ့နေရာကိုတော့ခြေရာလိုက်ရှာရင်မလွယ်ကူတော့ဘူးအလောင်းနေလဲကြနေတဲ့မြေပေါ်ကစုံတော့ဘူးဟာခြေရာများကိုမနှဲခွဲခြားယူနေရပါတယ်။ဒါပေမဲ့တောဆက်အနီးမှာရှိတဲ့တစ်ပင်တွေအောက်မှာတော့မျက်ပင်တို့မရှိဘဲရေညှိများဖုံးအုံးလဲရှိတာကိုတွေ့ရပါတယ်။ထိုနေရာကနေမော်တော်ကားစီကိုသွားတဲ့မြေကြီးပေါ်မှာတော့ခြေရာများကိုထင်ရှားစွာတွေ့ရပါတယ်။စုံတော့ကတည်သူနှစ်ယောက်ရဲ့ဖက်နဲ့တစ်ဖက်စီကိုကင်ပြီးစစ်ဆေးကြည့်တဲ့အခါသူတို့နှစ်ယောက်ရဲ့ခြေရာတွေကိုထင်ရှားစွာခွဲခြားနိုင်ပါတယ်။စုံတော့ကထူချေရာတွေကိုအတန်ကြာများတေးချစွာစစ်ဆေးကြည့်ရှုပါတယ်။ဒီနောက်တော့အလောင်းများအနီးမှာရက်နေတဲ့ inspector ကိုလှမ်းခေါ်ပါတယ်။သူတို့နှစ်ယောက်တည်းကဘသူကပူပြီးအလေးချိန်များမထင်လဲ။ inspector ကအလောင်းနှစ်ခုကိုကြည့်လိုက်ရင်းနဲ့ဟွန်းကပူပြီးအလေးချိန်များမှာပေါ့။ तू ကအရက်ပုံမျက်နာပဲ။ Julian ကတော့ပူပြီးရင်အုပ်ကျဲကျင်ကျဲမှာပေါ့လေ။ဒီတော့စုံတော့ကပြန်ပြောပါတယ်။ခြေရာကိုကြည့်လိုက်ရင်တော့ Julian ကပူပြီးအလေးချိန်များတယ်ဗျ။သူ့ခြေရာတွေကိုကြည့်ပါလား။ဟွန်းရဲ့ခြေရာတွေအများကြီးနဲ့နေတယ်။ inspector ကသူ့အနီးမှာရှိတဲ့ခြေရာတွေကိုတေးချစွာငုံကြည့်ပါတယ်။
ဒီနောက်စုံတော့ကဆက်ပြီးပြောပါတယ်အဖြစ်ကတော့စမ်းတာပဲဒီလူနှစ်ယောက်ဟာတယောက်ကိုတယောက်တတ်ဖို့ဒီနေရာကိုလာခဲ့ကြတယ်သူတို့နှစ်ယောက်အနီးကပ်ပစ်ကြပုံနဲ့တနတ်တီတဲကိုကြည်အပြစ်ထိုးထားပုံကိုကြည်လေဗျပြီးတော့နှစ်ယောက်စလုံးအသက်ခံရမှာကိုလည်းတိတ်ပြီးကြောက်ရွံ့မှုမရဘူးဒီခြေရာတွေကိုကြည်လိုက်ရင်ဂျူလီယန်ကရှေ့ကဗျဟွန်းကနောက်ကတကယ်ဆိုဟွန်းကနောက်ကနေပြီးပြစ်ထည့်လိုက်လို့ရတယ်အေးလေလူစိတ်ဆိုတာကလည်းအစမ်းသားဗျကဲကျွန်တော်တို့ချက်ဆန့်ကိုသွားကြစို့မသွားခင်ဒီမှာကြည်စံခွန်လေးတွေတွေ့မလားလို့ရှာလိုက်အောင်မယ်အလောင်းတွေရောဆရာဝန်စီကိုပို့လိုက်တာဗောအလောင်းတွေရဲ့အလေးချိန်ကိုချိန်ခိုင်းအောင်နော်ကျွန်တော်ချက်ဆန့်ပူတာမှာရှိနေမယ်အလောင်းတွေရဲ့တဝိုက်မြေကြီးပေါ်မှာရှောက်ပြီးရှာတဲ့အခါမှာတော့ထင်းတဲ့အတိုင်းပဲကြည်ကက်အလွတ်နှစ်ခုကိုတွေ့ပါတယ်မျက်ပင်တွေကအတန်ငယ်ရှည်နေတာမို့နောက်ထပ်ရှာလို့လည်းတွေ့နိုင်မှာမဟုတ်ဘူးလို့စုံတော့ကယူဆပါတယ်ဒီနောက်တော့စုံတော့ပူကမော်တော်ကားကိုဆစ်ဆီးပြန်ပါတယ်မော်တော်ကားကမြင်းဆက်နှက်ကောင်အားရှိတဲ့မော်ရစ်လွန်ကားဖြစ်ပြီးတော့အတော်ပင်တစ်လွင်နေပါသေးတယ်။ထိုင်ကုန်းကူရှင်တွေကလည်းအစွန်းအထင်းမရှိဘဲဘယ်သဲလွန်စားကိုမှနောက်ထပ်ရှာလို့မရပါဘူး။စုံတော့ကမော်တော်ကားနဲ့စာတင်ကြီးရောဘင်ကိုသူနဲ့အတူထိတ်လိုက်ရန်ခွင်တောင်းပြီးချက်ဆန့်ကိုမောင်းထွက်ခဲ့ပါတယ်။ဧည့်ဆုံးသူနှစ်ယောက်ထဲကမစ္စတာဟွန်းကအိမ်အောင်ရှိသူတစ်ယောက်ဖြစ်ပြီးသားသမီးထွန်းကားခြင်းမရှိကြောင်းနဲ့ဝတ်သက်ချပင်လို့ခေါ်တဲ့အိမ်ငယ်ကလေးတစ်ဆောင်မှာနေထိုင်ရရှိကြောင်းဒေတာခံပလိတ်ထံကနေကြားရပါတယ်။ဆုံးတော့ပူကထိုသတင်းကိုကြံရစ်သူဇနီးအားအကြောင်းကြားပေးရန်နဲ့နောက်ထပ်သတင်းပလင်းများကိုစုဆောင်းရန်အတွက်ရွာထဲရှိခရီးရန်တရားဟောဆရာထံထွက်လာခဲ့ပါတယ်။တရားဟောဆရာမစ္စတာဂျိမ်းပါတီကယ်ကအသက်ခကြီးကြီးလူတစ်ယောက်ဖြစ်ပြီးတနာတတူတစ်ယောက်ဖြစ်ပါတယ်။ထိုသတင်းကိုကြားတဲ့အခါမှာသူကများစွာစိတ်ထိခိုက်ပြီးအင်းကလေးမလေးတနာပါလေဗျာဖြစ်မှဖြစ်ရလေ။ထိုသူတပြစ်တတောက်ပြောဆိုပြီးတေသူမစ္စတာဟွန်းရဲ့ဇနီးကိုအကြောင်းကြားဖို့ထွက်သွားပါတယ်။တရားဟောဆရာရဲ့မိမကတေးသူမစ္စတာဟွန်းတို့လင်မယားနဲ့ပတ်သက်ပြီးသူသီးသမျှတို့ကိုစုံတော့ပူးကိုပြောပြပါတယ်။လွန်ခဲ့တဲ့၄နှစ်ခန့်သူတို့လက်ထက်ပြီးကစားအချိန်ကစားလို့ဝတ်တိချငါးပင်အိမ်ကိုပြောင်းရွှေ့လာခဲ့ကြခြင်းဖြစ်ကြောင်းနဲ့သူတို့လင်မယားကိုကြည်ရတာပျော်ရွှင်ချမ်းမြေ့ပြီးတယောက်ကိုတယောက်ချင်းချင်းနန္နာရှိကြကြောင်းဒါပေမဲ့လည်းကြာလာတဲ့အခါမှာတော့ယောက်ျားထက်ကို၁၀နှစ်လောက်ငယ်ပြီးရုပ်ချောသလောက်စိတ်လှုပ်ရှားလွယ်တဲ့မိန်းကလေးတယောက်ဖြစ်တဲ့ကွီရီဟွန်းကမျိုးစုံစီချေဘုံမှာနေထိုင်ရတာကိုညင်းငွေလာဟန်သူကြောင့်ပြောပါတယ်။ဒီတော့ယောက်ျားကလည်းသူ့မိမကိုတစ်ဖက်မှာနှစ်ညသုံးညအစာရှိသဖြင့်လန်ဒန်မြို့ထဲရှိပြဇက်များကပွဲများကိုခေါ်ဆောင်သွားလိမ့်ရှိကြောင်းဒါပေမဲ့လည်းပင်ပန်းစွာအလုပ်လုပ်ရတဲ့ဟွန်းအဖို့ကြာတဲ့အခါမှာတာဝန်ကြီးလာကြောင်းနဲ့နောက်ပိုင်းမှာတော့သူ့မိမကိုခေါ်ဖို့ဝန်လေးလာခဲ့ကြောင်းပြောပြပါတယ်။ဟွန်းကသူ့ကိုအေးဆက်ဆက်ဖြစ်လာတဲ့အခါမှာတော့မိမဖြစ်တဲ့သူဟာမျက်နှာများခြင်းလာကြောင်းသူမိမကရုပ်ရည်ကလည်းအတင်းတင်းရှိတာမို့သူနဲ့ပလူပလဲလှုပ်လှူတဲ့ယောက်ျားတွေလည်းအများအပြားရှိကြောင်းသူကိစ္စနဲ့ပတ်သက်ပြီးကြီးကြီးကျယ်ကျယ်ပြောစရာမရှိသည့်တိုင်အပုတ်နဲ့အနေငယ်ထွက်လာကြောင်းနဲ့ဟွန်းရဲ့ဇနီးဟာလန်ဒန်ကလူရှုပ်လူပွေတူဦးနဲ့ဘာလို့လူဖြစ်နေတယ်လို့ကြားရကြောင်းပြောပြပါတယ်ပြီးတော့သူတို့လင်မယားနှစ်ယောက်မှာတွေ့တိုင်ရန်သားသမီးလည်းမရှိတော့အပြက်အပြက်နဲ့ပဲယခုအချိန်နေကိုဆက်ရောက်လာခြင်းဖြစ်ကြောင်းပြောပြပါတယ်ဒီနောက်တော့တရားဟောဆရာပြန်လာတဲ့အခါမှာယောက်ျားပြောက်ဆုံးတာမို့အကြီးအကျယ်စိတ်ပူနေတဲ့ Mrs. Hon ကထိုသတင်းကိုကြားတဲ့အခါမှာပူဆွေးသောကရောက်လျက်ရှိကြောင်းနဲ့ယခုအချိန်မျိုးမှာသူ့ကိုတွားပြီးတော့စစ်ဆေးမေးမြန်းဖို့မကောင်းကြောင်းစုံတော့ပူကိုပြောပြပါတယ်။စုံတော့ပူကတရားဟောဆရာကိုမယုံမလွန်ဖြေပြီးတဲ့နောက်တော့သူတို့ကိုနှုတ်ဆက်ပြီး Mrs. Hon ရဲ့အိမ်ကိုတမ်းမီကားမောင်းလာပါတယ်။အိမ်ရှိကိုရောက်တော့ကားကိုရက်ပြီးစာတင်ရောဘင်ကိုကားပေါ်မှာထားခဲ့ပြီးတော့သူ့တယောက်တည်းအိမ်စီကိုလာခဲ့ပါတယ်။ခြံဝင်းကနေအိမ်စီကိုအဝင်လန်းကကန်90ခန့်ရှိပြီးထိုလမ်းပေါ်မှာမော်တော်ကားပြီးရာတွေကိုတွေ့ရပါတယ်။ထိုတိုင်ယာမှအရာတွေကသူတို့စီးလာတဲ့မော်ရစ်ကားတိုင်ယာကအရာတွေနဲ့အတူတူပဲဖြစ်ပါတယ်။ဂျမန်နေ့ည9နာရီနဲ့17နာရီကြားမှာမိုးသည်ထန်စွာရွာခဲ့ကြောင်းကိုဒေသခံပလိတ်ထံကနေစုံတော့ကသိခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်ကားကအပြင်ထွက်သွားရင်9နာရီမတိုင်ခင်ပြန်ရောက်လာပြီးည17နာရီနောက်ပိုင်းမှာအပြင်ကိုပြန်ထွက်သွားပုံရပါတယ်။မျက်လုံးတွေညည်းလျက်ရှိတဲ့အိမ်ပေါ်တစ်ယောက်ကတကားကိုဖွင့်ပေးပြီးတဲ့နောက်မှာMrs. Hon အေကန်ထဲမှာရှိကြောင်းစိတ်ထိခိုက်ပြီးငိုလို့လျက်ရှိကြောင်းပြောပြပါတယ်။စုံတော့ပူကမိဖို့ကြောင်းကထမင်းကျန်းနဲ့စကားတစ်ခုနှစ်ခုပြောလို့ကြောင်းပြောပြီးလိုက်လာခဲ့ပါတယ်။အခန်းတစ်ခုရှိကိုရောက်တဲ့အခါမှာထိုးအိမ်မော်ကလည်းလက်ညှိုးထိုးပြတော့ပူကတကားဝါမှာအသာရက်လိုက်ပါတယ်။အခန်းထဲမှာတော့ရှက်ကြီးတငင်ငိုနေတာကိုကြားရပါတယ်။တရားဟောဆရာကအကျိုးအကြောင်းကိုသွားပြောတာနိုင်ရွက်ခန့်ကြပြီးဖြစ်သည့်တိုင်အောင် Mrs. Hon ကယခုတက်တိုင်အငုံမရက်သေးပဲဖြစ်နေတာကိုစုံတော့ပူကတွေ့ရပါတယ်
ဒီနောက်တော့မိဘကလေးကိုဝင်လာပြီးထမင်းချက်ကိုတော့မတွေ့ရပဲထမင်းချက်ဟာဒီဖွန်ရှားရမှာသူညီမတယောက်ရဲ့မင်္ဂလာဆောင်ရှိတာမို့ယမန်နေ့တည်းကခွင့်ယူပြီးပြန်သွားကြောင်းသိရပါတယ်စုံတော့ပူးကိုလိုက်ပြတဲ့အိမ်ပေါ်ဤတဲကတော့ဒီအိမ်မှာမအိပ်ပဲမြို့ထဲကိုပြန်ပြီးတော့မိဘတွေနဲ့အတူအိပ်တယ်လို့သိရပါတယ်ယမန်နေ့ည9:45မိနစ်မှာမစ္စတာဟွန်းကိုအေးစိန်ညစာပြင်ဆင်ပေးခဲ့ကြောင်းထို့အချိန်ကမစ္စစ်ဟွန်းကမြို့ထဲသို့သွားနေပြီးညမိုးချုပ်သည့်အထိပြန်ရောက်လာခြင်းမရှိကြောင်းနဲ့သူမဟာပကံခွက်ရောက်တီကိုစီကြောအိယာများကိုပြင်ဆင်ပေးပြီးတဲ့နောက်ည10:00ညမှာအိမ်ကိုပြန်လာခဲ့ခြင်းဖြစ်ကြောင်းပြောပြပါတယ်။ဒါကြောင့်အဲ့ဒီနောက်ပိုင်းအိမ်ထဲမှာဘလို့ဖြစ်ပျက်တယ်ဆိုတာတွေကိုသူမမသိတာမို့ပြောပြနိုင်တဲ့အခြားသက်သေတွေလည်းမရှိတော့ပြီ။ထိုနေ့ကမစ္စတာဟွန်းထံကိုဧည့်သည်လာမလားကိုလည်းပြောနိုင်သူမရှိတော့ပြီ။ဤသည်ပြန်မှပဲဧည့်သည်ရောက်လာရင်လည်းဖြစ်နိုင်ကြောင်းပြောပြပါတယ်။မစ္စတာဟွန်းကတယောက်တည်းညစာစားသည့်ဖြစ်စေဧည့်သည်စားသည့်ဖြစ်စေညဝတ်စုံကိုအပြည့်စုံဝတ်စေလေးရှိတယ်လို့လည်းဤသည်ကတစဉ်စုံတော့ကသိရပါတယ်။ဒီလိုနဲ့အတန်းကြာအောင်မေးမြန်းပြီးတဲ့နောက်တော့စုံတော့ပူကမစ္စစ်ဟွန်းရှိတဲ့အဲကန်းကိုလာခဲ့ပါတယ်မစ္စစ်ဟွန်းကအညိုရောင်အင်ဂျီကိုဝတ်ဆင်ထားပြီးတော့ဆိုဖာတစ်လုံးပေါ်မှာလှဲရရှိပါတယ်စုံတော့ဝင်သွားတဲ့အခါမှာမစ္စစ်ဟွန်းကဆိုဖာပေါ်ကမထဘဲလှဲမြဲလှဲနေပြီးတော့ခက်ရက်ရဲ့အပြုံနဲ့စီးကျုံနှုတ်ဆက်ပါတယ်ပြီးတော့ကလထိုင်တစ်လုံးကိုလက်နဲ့ညွှန်ပြပါတယ်သူမရဲ့မျက်လုံးတွေကနီရဲလျက်ရှိသည့်တိုင်အောင်မျက်နှာကတော့ဖြူလျော်ခြင်းမရှိဘဲသွေးရောင်လွှမ်းနေပါတယ်သူမကိုကြည့်ရတာကတော့တောကရောက်တာထက်စိတ်တုံလှုပ်ခြောက်ခြားတဲ့ပုံတံကပုံပြီးပေါ်လွင်ထင်ရှားနေပါတယ်စုံတော့ကတော့ထုံးစံအတိုင်းပဲယခုကဲ့သို့အနှောက်ယှက်ပေးရတာကိုဝမ်းနေချောင်းတောင်းပန်ပြီးတည်သူသူခင်မုန်းနဲ့ဘဲချိန်နောက်ဆုံးတွေ့လိုက်တယ်လေလို့ပြန်ပြောင်းတင်းတင်းပဲမေးလိုက်ပါတယ်မနေ့မနေ့ကသူဘူရာယုံသွားကန်ဒီမှာနောက်ဆုံးတွေ့လိုက်တာပဲညနေပိုင်းကျတော့ကျမလည်းမြူထဲကိုဈေးဝယ်ထွက်လာတယ်အဲ့ဒီနောက်တော့လုံးဝမတွေ့တော့ဘူးဒုက္ခပါပဲဒီလိုဆိုပြီးတော့မစ္စစ်ဟွန်းကဆိုဖာပေါ်မှာမှောက်လိုက်ပြီးမျက်နှာကိုအပ်ပြီးရှိုက်ကြီးတငငငိုနေပြန်ပါတယ်စုံတော့ကသူ့ငိုအချိန်တက်အောင်10မိနစ်မြောက်စောင့်ရပါသေးတယ်ဒီနောက်မှစုံတော့ပူကမေးပါတယ်မစ္စတာဂျူလီယန်ကိုရောနောက်ဆုံးပဲအချိန်ကတွေ့လိုက်လေဒီလိုမေးတော့မစ္စစ်ဟွန်းရဲ့ရှိုက်တန်ကချက်ချင်းရက်သွားပါတယ်ခေါင်းကိုစက္ကနဲမော့ကြည့်ပြီးတော့မျက်လုံးတွေကလည်းအံ့ဩဟန်နဲ့ပြူးကျနေပါတယ်ဘသူဂျူလီယန်ဟုတ်လားဂျူလီယန်ဆိုတာကဘာသူလဲဘဲရလေဩခင်ဗျားယောက်ျားနဲ့အတူတူတည်နေတဲ့သူဗျခင်ဗျားတို့မိတ်ဆွေတွေရမယ်မဟုတ်ဘူးလားဒီလိုပြောတော့မစ္စစ်ဟွန်းကငေါက်ခနဲထထိုင်ပါတယ်သူမရဲ့မျက်လုံးတွေကတလက်လက်တောက်နေပါတယ်ရှင်ဘာစကားတွေပြောနေတာလဲဘာသဘောနဲ့ဒီလိုမေးတာလဲကြည့်ကြပါအောင်ရှင်ကြောက်စရာကောင်းလိုက်တာဩဘယ်သဘောနဲ့မှပြောတာမဟုတ်ပါဘူးကျွန်တော်ကရိုးရိုးမေးတာပါမဟုတ်ဘူးရှင်ရှင်ကသဘောတမျိုးနဲ့မေးနေတာကျမသိတယ်။ကျမနဲ့မရှင်းမရှင်းဖြစ်နေတယ်ထင်လို့ရှင်ကမေးတာမဟုတ်လား။ကျမကိစ္စနဲ့ပတ်သက်ပြီးသူတို့နှစ်ယောက်ချင်းမိသနတ်နဲ့ပြစ်တယ်လို့ပြောချင်တာမဟုတ်လား။ကျမကဘယ်လိုလုပ်ရမှာလဲ။ရှင်တို့ပြောတာတွေကရက်စက်လှကြည့်လာတော့ကြောက်စရာကောင်းလိုက်တာ။မစ္စစ်ဟွန်းရဲ့မျက်လုံးတွေထဲမှာဒေါသရဲ့အရေးအယောင်ကိုတော့မမြင်ရပေ။ဒါပေမဲ့သူမမျက်လုံးထဲမှာအယောင်တမျိုးလက်နေတာကိုတွေ့ပါတယ်။ဒီနောက်စုံတော့ပူကထိုင်ရာကထလိုက်ပါတယ်။မစ္စစ်ဟွန်းကို3ပေးဖို့ကျွန်တော်မှဝတရားရှိတယ်လို့ထင်တယ်။တရားဥပဒေအရကြည့်ရင်လူသက်မှုကတော့ကျူးလွန်ခဲ့ပြီ။အခြေအနေတွေအားလုံးကိုခင်ဗျားသိပြီးသားဖြစ်တော့ပလိတ်ကိုတစုံတရာဖုံးကွယ်ထားမယ်ဆိုရင်ဒီကိစ္စမှာကြံရပါတယောက်အနေနဲ့ခင်ဗျားလည်းအစွဲခံရလိမ့်မယ်။မစ္စတာဂျူလီယန်ကိုခင်ဗျားသိလားမသိဘူးလား။အဲ့ဒါကိုပလိတ်အနေနဲ့စုံစမ်းလိုက်ရင်လွယ်လွယ်လေး။ချက်ချင်းသိတယ်။ဒီတော့ပြောစရာရှိရင်ကျွန်တော်ကိုပုံမှန်လေးလေးပြောစီခြင်းနဲ့ဗျ။ तू ပြောတဲ့စကားတွေကစုံတော့ဝတ္ထုတွေကစုံတော့တယောက်ရဲ့စကလုံးများနဲ့တူကြောင်းစုံတော့ပူကသူ့ကိုယ်သူသိပါတယ်ဒါပေမဲ့လည်းမစ္စစ်ဟွန်းကိုထိုးထုတ်ပြောမှာပဲနားလည်မဲ့ပုံဖြစ်နေတာမို့သူ့အတိုင်းပြောလိုက်ရပါတယ်သူထင်တဲ့အတိုင်းပဲအဖေကထွက်လာပါတယ်မစ္စစ်ဟွန်းကပြင်၍ထိုင်လိုက်ပြီးတဲ့နောက်အတန်ခတ်တူတူနဲ့ဖြောင့်ချက်ပေးပါတယ်ဂျူလီယန်ဆိုတဲ့သူကသူမနဲ့ရင်းနှီးကျမ်းဝင်နေသူဖြစ်ကြောင်းသူတို့နှစ်ယောက်ရဲ့အခြေအနေကိုသူ့ယောက်ျားကလည်းရိပ်မိသွားကြောင်းနဲ့မနေ့ညကသူနဲ့ဂျူလီယန်တို့မျိုးထဲမှာအမေအတူစားခဲ့ကြပြီးတော့ကာပွဲကိုသွားခဲ့ကြကြအောင်ဂျူလီယန်ကသူတို့ရဲ့ကိစ္စကိုသူမယောက်ျားဟွန်းနဲ့ရှင်းရှင်းနဲ့လို့ပြောပြီးလိုက်လာခဲ့ကြအောင်အောက်ထပ်မှာစူးစူးညံ့ညံ့ပြောဆိုနေတဲ့နေကိုနိုင်ယူဝက်ခန့်ကြားနေရကြောင်းနဲ့အဲ့ဒီနောက်မှာအိမ်ရှိတက္ကမကြီးပိတ်သွားတဲ့ကိုကြားလိုက်ရကြောင်းပြောပါတယ်ဒီနောက်တော့ကားယုံတကားဖွင့်တဲ့ကားထုတ်တဲ့ကားဆက်နှိုးတဲ့ကားမောင်းထွက်သွားတဲ့လူကိုကြားလိုက်ရကြောင်းနဲ့ထိုနောက်မှာတော့ဘလို့ဖြစ်တာကိုသူမလည်းမပြောနိုင်ကြအောင်နောက်ဆုံးရထားနဲ့ပြန်ရန်ဘူရာယုံကိုလိုက်ပို့ခြင်းလည်းဖြစ်နိုင်ကြောင်းပြောပြပါရယ်
ကျမလည်းတညလုံးအဲ့လိုမပြောတော့ပါဘူးရှင်ဘာများဖြစ်ကြမလဲလို့တချိတ်ထိတ်ဖြစ်နေတယ်ဒီနေ့မနေ့ကျတော့သာမစ္စတာပါတီကယ်ရောက်လာပြီသူတို့နှစ်ယောက်စလုံးတည်တဲ့အကြောင်းလာပြောပြတော့တာပဲကျမကိစ္စနဲ့ပတ်သက်လို့နှစ်ယောက်ချင်းပြီးပြတ်တက်ကြတာတဲ့ကျမဆက်နေကြောက်ဖြစ်ရတာပါရှင်ကျမမကောင်းတာပါမျက်ရည်များရှိတ်တံများတသိမ့်သိမ့်လှုပ်နေတဲ့ပခိုးများကဇက်ပွဲကြည့်သူတို့မြင်နေတဲ့လှုပ်ရှားမှုမျိုးဖြစ်ပါတယ်တို့မျိုးသမီးကိုကြည့်ရတာကဟန်ဆောင်နေခြင်းဖြစ်တယ်လို့စုံတော့ပူကတွေးမိပါတယ်စုံတော့ပူကကားစီကိုပြန်လာခဲ့ပြီးတော့စာတင်ရော်ဘင်နဲ့အတူတေသူရဲ့ကားကလေးကိုချက်ဆန့်ကတ်တဲကိုမောင်းလာခဲ့ပါတယ်ကတ်တဲကိုရောက်တော့စာတင်ကြီးကအလောင်းများစစ်ဆေးနေတဲ့ဆရာဝန်ရဲ့စစ်ချက်ကိုမေးပါတယ်တေသူနှစ်ယောက်စလုံးဟာတနတ်တန်ရာကြီးကြောင့်တည်ဆုံးခဲ့ကြောင်းနဲ့ယမန်နေ့ညတကောင်နဲ့မနေ့3နိုင်ကြာမှာတည်ဆုံးခဲ့ကြခြင်းဖြစ်တယ်လို့ဆရာဝန်ရဲ့စစ်ချက်မှာဖော်ပြထားပါတယ်ထိုတန်ရာကြီးဟာကိုယ့်ဘာသာကိုပြည့်ရရတဲ့တန်ရာများလို့ဆိုတာကိုတော့အထောက်အထားရှာမတွေ့ပြီဟွန်ရဲ့ကိုအလေးချိန်က12စတုံ12အောင်စာဖြစ်ပြီးဂျူလီယန်ရဲ့ကိုအလေးချိန်က17စတုံ8အောင်စာရှိတယ်လို့ဖော်ပြထားပါတယ်။ခက်ဆော့ဆော့ကမစ္စစ်ဟွန်ရဲ့အမူအရာကိုကြည့်ပြီးတော့ဆက်ဆုပ်ချင်းဖြစ်ခဲ့တဲ့စုံတော့ပူကထိုအချက်တွေကိုသိလိုက်ရတဲ့အခါမှာတော့စိတ်အားထက်သန်စွာပြုလာပြန်ပါတယ်။ဟွန်ကသူ့ရဲ့ပြိုင်ဘက်ထက်တက်စတုံကြော်ကြော်များများနေပါတယ်။ဒါပေမဲ့လည်းဟွန်ရဲ့ခြေရာတွေကဘာကြောင့်တိမ်နေရတာလဲ။ဘာကြောင့်မထင်မရှားဖြစ်နေရတာလဲ။စုံတော့ပူကမိနစ်20မြောက်ထိုင်ရေးတွေးနေပါတယ်။ဒီနောက်တော့အမှုနဲ့ပတ်သက်ပြီးသိရတဲ့အချက်လက်တွေကိုမူတည်ပြီးကောက်ချက်တစ်ခုကိုသူကဆွဲလိုက်ပါတယ်။စုံတော့ပူကဟွန်းရဲ့မော်ရစ်လွန်ကားလေးကိုဂတ်တဲနောက်ဘေးကွက်လက်ထဲကိုမောင်းသွားပြီးတော့ကားကိုမှန်ဘလူးနဲ့တေးချစွာဆစ်ဆေးကြည့်ရှုပြန်ပါတယ်။ဒါပေမဲ့လည်းသူ့ကောက်ချက်ကိုထောက်ခံအတီးပြုပေးမယ်တဲလွန်စားဆို၍တစုံတစ်ခုမှတော့မတွေ့ပေ။လက်နဲ့လိုက်စင်ဖတ်ပုံနဲ့စည်းရင်းကိုပြန်ကြည့်တဲ့အခါမှာတော့အချက်လက်တစ်ခုကိုရလိုက်လို့မစ္စတာဟွန်းရဲ့အိမ်ကိုစုံတော့ပူလည်းချက်ချင်းပဲပြန်လာခဲ့ပါတယ်။ဒီတစ်ချိန်မှာတော့စုံတော့ပူကအိမ်နောက်ဖေးစီကိုလာခဲ့ပြီးတကားကိုခက်တတဲခောက်လိုက်ပါတယ်။အိမ်ပေါ်ဤသေးကလည်းထိတ်လန့်တုန်လှုပ်တဲ့မျက်နှာနဲ့ထွက်လာပါတယ်။ဒီမဲ့မစ္စတာဟွန်းရဲ့အဝတ်စားလေးကံကိုငါကြည့်ချင်တယ်။အဲ့ဒါကိုသူ့မိန်းမမစ္စစ်ဟွန်းမသိစေနဲ့။ဤသေးကမျက်လုံးမျက်စံပြူးနေပါတယ်။ဒါပေမဲ့လည်းဘယ်သူမှမပြောဘဲသူ့ကိုခေါ်သွားပါတယ်။မစ္စတာဟွန်းရဲ့အဝတ်စားကံကခက်တတိဖြစ်တဲ့အချိန်တိုက်ရက်ပါတယ်။မဟောဂနီရောင်အဝတ်ဘီရိုကြီးတစ်လုံးဖနက်ဘီရိုကိုတေချာကြည့်ပါတယ်ဖနက်ဘီရိုကိုဖွင့်လိုက်ပြီးတော့အထဲကဖနက်900ကိုဆွဲထုတ်ပြီးကျမ်းမြင်ပေါ်မှာစီချလိုက်ပါတယ်အနက်ရောင်ဖနက်200အညိုရောင်100ခေါက်ရိုက်ဖနက်100တင်းနစ်ဖနက်100ညဘူဖနက်အဟောင်း100နဲ့အနီရောင်ချီညက်ဖနက်100လို့ဖြစ်ပါတယ်နောက်ဆုံးဖနက်100ကလွယ်ပြီးကျမ်းဖနက်တွေအကုန်လုံးဟာဒပုံစံနဲ့ချုပ်ထားတဲ့ဖနက်များဖြစ်ပါတယ်ပူလကသူယူလာတဲ့တည်သူရဲ့ဖနက်တစ်ဖက်ကိုလက်ဆွဲအိတ်ထဲကနေထုတ်ယူလိုက်ပါတယ်။ဒီနောက်တော့အဲ့ဒီဖနက်ကိုရှေ့မှာချထားတဲ့ဖနက်များနဲ့ရှင်ကြည့်ပါတယ်။ထိုဖနက်ဟာလည်းဖနက်ပုံစံတစ်ခုထဲမှာချုပ်ထားတဲ့ဖနက်ဖြစ်ကြောင်းတွေ့ရပါတယ်။သူ့မှာဖနက်ပင်နေရာလောက်ရှိလဲ။ပွဲသားပွဲလာဝတ်တဲ့ဖနက်တွေရှိအောင်ပါပေါ့။စုံတော့ကမေးပါတယ်။အိမ်ပေါ်ဤတဲကနားမလဲတဲ့အမူအရာများနဲ့ဖနက်များကိုချိန်နေပါတယ်။မပြောတတ်ဘူးရှင်။အဲ့ဒါရောဘာဆိုင်လို့လဲ။ဒီနေ့စိတ်ကလည်းတမျိုးဖြစ်နေတော့ကျမဖြစ်ဘာမှမမှတ်မိဘူး။ကဲဒါဖြင့်မင်းပါအောင်မှတ်မိလဲ။မြို့ရဲကိုစီးသွားတဲ့ဖနက်ကိုကျမတိုက်ပေးရတာတော့မှတ်မိတယ်။မနေ့ညတော့ကလန်ဒန်မြို့ရဲကိုသွားတော့ကစီးသွားတဲ့ဖနက်ကိုပြောတာလား။အဲ့ဒီဖနက်အောက်ထပ်မှာရှိအောင်ပါပေါ့။ဟုတ်လား။မဟုတ်ဘူးရှင်။သူ့မှာမြို့ရဲတော့ဘူးဖနက်200ပဲထားတယ်။ခုဖနက်ကအဲ့ဒီတည်းကတရားမှာ။ဒါဖြင့်ဒီဖနက်တွေကိုမင်းမဲအမြဲတမ်းတိုက်တယ်ပေါ့။ဘယ်တော့မှတိုက်လဲ။ထုံးစံတိုင်းဆိုရင်တော့မနက်မှတိုက်တာပဲညနေပိုင်းကျတော့ तू ကချွတ်ပစ်ခဲ့တယ်လေကျမအောက်ထပ်ကိုသိမ်းသွားတယ်မနက်ကျတော့ तू ကတီးပြင်ဖက်နဲ့တီးပြင်ဝတ်စုံကိုဝတ်သွားတယ်မနက်စာစားပြီးပကံခွက်ရောက်တွေကိုသိမ်းပြီးမှကျမကဖက်နဲ့တိုက်ပြတာကြီးပဲဒီနေ့မနက်ကျုပ်လာတော့မင်းပကံခွက်ရောက်တွေကိုသိမ်းပြီလားမသိမ်းရသေးပါဘူးအောက်ထပ်ကတော့ယူလာခဲ့ပါပြီဒါပေမဲ့မနက်ကဆရာကိစ္စကလည်းဖြစ်ဆရာကတော့လည်းစိတ်ထိခိုက်နေတော့ကျမလည်းဘာလို့ရမှန်းမသိပဲကတော့ငရင်ဖြစ်နေပါတယ်ဟုတ်ပြီလေဒါဖြင့်သူ့ဖက်နဲ့တီကိုဘယ်ချိန်ကမင်းနောက်ဆုံးတိုက်ခဲ့လဲဒီနေ့တော့မတိုက်မိဘူးထင်တာပဲတိုက်မိတယ်ဆိုရင်လည်းအချိန်ရောကျမကောင်းကောင်းမမှတ်မိတော့ဘူးစုံတော့ကဖက်နဲ့နေရံကိုကောက်ယူလိုက်ပါတယ်ကဲဒီမှာကြည့်မနေ့ကမြူသေးသွားတော့သူ့ဘယ်ဖက်နဲ့ကိုစီးသွားလဲစုံတော့ရဲ့လက်ထဲမှာရှိနေတဲ့ဖက်နဲ့နေရံကအစင်တူဆိုင်တူဒါပေမဲ့ဤတဲ့ကသူ့အလုပ်ကိုသူကောင်းကောင်းသိပုံရပါတယ်ဖက်နဲ့နေရံကိုတေချာစွာကြည့်ပြီးတဲ့နောက်ဝဲဘက်လက်ထဲကကင်ထားတဲ့ဖက်နက်ကိုပြပါတယ်အဲ့ဒီဖက်နက်ရှင်
ဖနက်တစိတ်ကလေးကကြွားသွားပြီ။မနေ့မနက်ကကျွန်မကောင်းကောင်းသတိထားလိုက်မိတယ်။ဟုတ်ပါပြီ။ဒီဖနက်ကိုတော့တေချာကြည့်။မင်းတိုက်ခဲ့လားမတိုက်ခဲ့ဘူးလား။အဲ့ဒါတော့မပြောတတ်ဘူး။ဖနက်ကပြောင်နေတော့တိုက်သလားမတိုက်သလားဆိုတာကျွန်မမမှတ်မိတော့ဘူးရှင်။ဘာလဲ။မင်းလေတန်းလည်းစိတ်ဆိုးနေတယ်လို့နဲ့မင်းတိုက်ခဲ့သလားဆိုတာပဲဖြေပါလေအိမ်ဘော်ကတော့စုံတော့ကိုကြည့်နေပါတယ်ဒီနောက်တော့ဖနက်ကိုလည်းဖင်မြန်ကောင်းမြန်ကြည့်ပြီးတော့ဒီဖနက်ကိုတော့ကျွန်မမတိုက်ခဲ့ဘူးရှင်ဒီဖနက်ကဆရာစီးသွားတဲ့ဖနက်မဟုတ်လားအတွင်းဘက်မှာပြောင်းလဲမှမနေတာဤတဲ့ကဖနက်နှစ်ယောက်ကိုဆွဲယူပြီးခြားနာချက်ကိုပြပါတယ်ကဲဒါဖြင့်အဖို့စာတွေကရောဤတဲ့ကဗီဒီယိုဘက်ကိုသွားမယ်ပြုတ်ပြီးမှရက်လိုက်ပါတယ်မနေ့ကမြို့ထဲဝတ်သွားတဲ့ဒေးဗီဝတ်ဆောင်ရှိတယ်ရှင်။ရှော်မလို့အောက်ထပ်ခန်းထဲမှာပုံလာတယ်။ဟုတ်လား။ဒါဖြင့်သွားယူပါဦး။ဒါပေမဲ့အဲ့ဒီအဝတ်စားတော့ဟုတ်မယ်လို့မထင်ပါဘူး။ဤတဲ့ဆင်းသွားတဲ့အခါမှာဗီဒီယိုထဲမှာရှိနေတဲ့အဝတ်အစားတွေကိုစုံတော့ပူပူကအမွှေနှောက်ရှာကြည့်ပါတယ်။ဒါပေမဲ့လည်းသူ့အတွက်စိတ်ဝင်စားစရာဆိုလို့တခုမှတော့မတွေ့ရပါဘူး။ဤတဲ့ယူလာတဲ့အဝတ်အစားတွေကိုကြည့်လိုက်တဲ့အခါမှာလည်းဘာမှထူးခြားမှုမရှိပါဘူး။စုံတော့ကအိတ်ထဲကအိတ်ဆောင်မှန်ဘလူးလေးကိုထုတ်ယူပြီးဖနက်ကိုနောက်တစ်ခါပြန်ပြီးကြည့်ပြန်ပါတယ်။ဒီချိန်မှာတော့သူတွေ့ချင်တဲ့အရာကိုတွေ့လိုက်ရတာမို့အရန်ဝန်းသာသွားခဲ့ပါတယ်။အင်းဒီလောက်ဆိုရင်တော့လိုက်လို့ရပြီ။ထို့သူသူတယောက်တည်းစိတ်ထဲကရေရွတ်မိပါတယ်။စုံတော့ပူကဤတဲ့ကိုပြန်လှုပ်လိုက်ပြီးတဲ့နောက်အိမ်ရှိကိုထွက်လာပါတယ်။အဲကန်းနာကိုရောက်တဲ့အခါမှာတော့ခဏရက်ပြီးအထဲကိုတန်းဝင်လာပါတယ်။အဲကန်းနဲ့မှာတော့မစ္စစ်ဟွန်ကခြေထောက်ကိုငွေချီတိုးဆောင်နဲ့ဖုံးပြီးဆိုဖာပေါ်လှဲလျက်ရှိတာကိုတွေ့ရပါတယ်။သူမလိုစိတ်လှုပ်ရှားလွယ်တဲ့မိန်းမမျိုးကဤအချိန်ဒီမှာဒီလောက်ကြကြခံစားနေရလိမ့်မယ်လို့စုံတော့ကမထင်ခဲ့ပေ။ဒီနောက်စုံတော့ပူလေအကြောင်းမကြားပဲဝင်လာခဲ့မိတာကိုတောင်းပန်ခြင်းပြုမနေတော့ပဲသူသိချင်ရာကိုတမ်းမေးပါတယ်။ခင်ဗျားယောက်ျားရဲ့အဝတ်အစားတွေကိုဘယ်သူချော်ဖုတ်ပေးလဲ။ဒီလိုမျိုးတော့မစ္စစ်ဟွန်ကသူ့ကိုတအံ့တော်ကြည့်ပါတယ်။ဘာဖြစ်လို့လဲ။အိမ်ပေါ်ကောင်မလေးဤတဲ့ကချော်ပေးပါတယ်။အဲ့ဒီဤတဲ့အပြင်ဘယ်သူထပ်ပြီးချော်ပေးသေးလဲ။ဘယ်သူမှမချော်ပေးပါဘူး။ဒါဖြင့်ခင်ဗျားကိုယ်တိုင်ရောမလျှော်ပေးဘူးလားမလျှော်ပေးဘူးရှင်တခါတလေခြေစွတ်တို့ပါတို့ထိုးပေးတာတော့ပဲရှိတယ်ဟုတ်ပါပြီဒါနဲ့ဗျာဥပမာသူ့ဖက်နှက်ကိုတိုက်ပေးတာတို့ပါတို့ရောခင်ဗျားမလုပ်ဘူးလားစုံတော့ကဒီလိုမျိုးတော့မစ္စစ်ဟွန်းရဲ့မျက်နှာပေါ်မှာစိတ်မှန်တဲ့ခံစားချက်ကိုပထမဆုံးမြင်လိုက်ရပါတယ်ထိုခံစားချက်ကအခြားတော့မဟုတ်ပေအကြောက်တရားပဲဖြစ်ပါတယ်မစ္စစ်ဟွန်းကမိသူ့မှမဖြေပဲစုံတော့ကိုစိုက်ကြည့်နေပါတယ်စုံတော့ပူကလည်းသူ့မကိုပြန်ပြီးတော့စိုက်ကြည့်နေပါတယ်ဒီနောက်တော့အမျိုးသမီးမစ္စစ်ဟွန်းရဲ့မျက်နှာထားဟာရုတ်တရက်ပြောင်းသွားပါတယ်။ကဲအဘိုးစားခန်းရဲ့ပစ္စည်းတွေကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးပါလား။ဒီလိုပြောတဲ့အခါမှာတော့မစ္စစ်ဟွန်းရဲ့မျက်နှာကတိတိတသားပြက်လာခဲ့ပြီဖြစ်ပါတယ်။ဘာလို့မလို့လဲရှင်။ကျမယောက်ျားတည်တဲ့နေ့မှာကျမအေးအေးဆေးဆေးမနေရတော့ဘူးလား။ဘာဖြစ်လို့ကျမကိုအနှောက်အယှက်ပေးချင်ရတာလဲ။ဒီတော့စုံတော့ပူကထိုင်ရာကနေစက္ကနဲထရက်ပါတယ်။ဒါကတော့ကျွန်တော်ဝတ်တရားကိုဗျ။ကျွန်တော်အနေနဲ့တော့ရှာကြည့်ရမှာပဲ။အမျိုးသမီးကထားလိုက်တော့မယ့်ဟန်ပြုတ်ပြီးမှဆိုဖာပေါ်ပြန်မှီပြီးတော့မျက်နှာကိုလက်ဝါးနဲ့အုပ်ပြီးငိုနေပါတယ်။ကျမတိတ်ဆိတ်ထိခိုက်တယ်ရှင်ဒါတွေကိုမလုပ်ချင်ဘူး။ကျမအဲ့အတွက်ဆရာမတယောက်လောက်ခေါ်ရင်လည်းခေါ်ပြီးပါ။ထိုကဲ့သို့ပြောပါတယ်။ဟုတ်ပြီလေ။စုံတော့ပူကလည်းအခန်းတကားစီကိုထွက်လာပါတယ်။ဒါပေမဲ့လည်းမစ္စစ်ဟွန်းကထိုင်ရာမှမထတာမို့စုံတော့ကတကားကိုပြန်ပိတ်ပြီးထွက်လာပါတယ်။မိမိရဲ့တိုက်ွက်ကအေးနေသွားပြီကိုစုံတော့ပူတိလိုက်ပါတယ်။ဒီနောက်စုံတော့ပူကမိဘဘက်ကိုရှောက်လာခဲ့ပြီးဤတဲ့ကိုတစုံတရာမှားချပြီးတော့ခြံထဲကိုဆင်းလာပါတယ်။အေခန်းပရင်ပေါက်နာကိုရောက်တော့ဒူးထောက်ထိုင်ချလိုက်ပြီးပရင်ပေါက်ကခေါင်းပြူပြီးတော့အထဲကိုချောင်းကြည့်နေပါတယ်။မစ္စစ်ဟွန်းကဆိုဖာပေါ်မှာမတ်မတ်ထိုင်ပြီးဒကမာကြီးစီကိုစိုက်ကြည့်နေပါတယ်။စုံတော့ကိုကြောပေးပြီးတော့အထဲမှာထိုင်နေခြင်းဖြစ်တဲ့အတွက်သူမရဲ့မျက်နှာအမူအရာကိုတော့မြင်ရခြင်းမရှိပေ။ဒါပေမဲ့သူမရဲ့မျက်နှာဘလို့ရှိမဲဆိုတာကိုစုံတော့ပူကအလွယ်တကူခံမှန်းနိုင်ပါတယ်။အတန်ကြာမြငြိမ့်သက်နေပြီးတဲ့နောက်တကားထုတံပေါ်လာပါတယ်။မစ္စစ်ဟွန်းကတော့မလှုပ်မရှက်ထိုင်လျက်ရှိနေပါတယ်။ခဏကြာတော့တကားထုတံထွက်လာပြီးတိတ်ဆိတ်သွားလိုက်တကားထုတံကပြန်ပေါ်လာလိုက်နဲ့စိတ်ချောက်ချားစရာကောင်းလာပါတယ်။ဒါကြောင့်မို့စိတ်တက်ပြော့ညံ့သူဆိုရင်လန့်အောင်လန့်သွားနိုင်ပါတယ်။ဒါပေမဲ့လည်းမစ္စစ်ဟွန်းကစိတ်တက်ကြက်ခိုင်သူတယောက်မဟုတ်တဲ့အချိန်ထိုအတန်ဒီကိုဘာမှမဖြစ်တည်နေပဲ။ထိုင်မြဲထိုင်ရရှိနေပါတယ်။တကယ်ကတော့ထူတကားကိုစုံတော့ပူရခိုင်းစေချက်အရာဤတဲ့ကထုနေခြင်းဖြစ်ပါတယ်။ကြာလာတော့လဲမစ္စစ်ဟွန်းကမနေနိုင်တော့ဘုံကနေထပြီးခြေလှမ်းသုံးလှမ်းလောက်ထပြေးပါတယ်။အခန်းလေလောက်မှာရိုင်တိရိုင်တိုင်နဲ့သွားပြီးတော့ရုတ်တရက်
ရှက်တန့်လိုက်ပါတယ်ဒီနောက်မှပဲဆူဖာကိုပြန်လာပြီးတော့ထိုင်ချပါတယ်ဒီအချိန်မှာတော့စုံတော့ပူကအခန်းထဲကမစ္စစ်ဟွန်းရဲ့မျက်နှာကိုမြင်ရပြီဖြစ်ပါတယ်သူမရဲ့မျက်နှာဟာနာကျင်ခြင်းစိတ်ဒုက္ခရောက်ခြင်းတို့အထင်းသားပေါ်နေတဲ့မျက်နှာပဲဖြစ်ပါတယ်စုံတော့ရဲ့ပထမတွေ့လုံမှန်ပြီဆိုတဲ့အတိအကျောင်းစုံတော့ပူဝမ်းအသာကြီးတာသွားပါတယ်ဆုံးတော့ကအိမ်ထဲကိုပြန်ဝင်လာခဲ့ပြီးတော့တကားကိုတပုံးပုံးထုနေတဲ့ဤတဲ့ကိုမထုရန်ပြောပြီးသူ့လိုချင်တဲ့တရင်ကိုမေးမြန်းပါတယ်။ဒီနောက်တော့စိတ်လေးလေးနဲ့ပဲအေကန်းထဲကိုဝင်လာပါတယ်။ Mrs. Hunny ခင်ဗျားယောက်ျားအသက်ခံရမှုဒါမှမဟုတ် Julian အသက်ခံရမှုနဲ့တက်ဆိုင်နေတယ်ဆိုတဲ့စွဲချက်နဲ့ခင်ဗျားကိုကျွန်တော်ဖမ်းရတော့မယ်ဗျာ။ဒီတော့ခင်ဗျားကိုကျွန်တော်မေးခွန်းလေးတစ်ခုနှစ်ခုမေးမယ်။ဒါပေမဲ့ခင်ဗျားဖြေတဲ့အဖြေကြီးကိုတက်တည်ကံအဖြစ်ရုံးတော့မှကျွန်တော်တင်ရမှာနော်။ဒီတော့တည်တည်ချာစဉ်းစားပြီးဖြေတကယ်လို့မဖြေခြင်းဘူးဆိုတော့မဖြေပဲနေနိုင်တယ်ဒီလိုပြောနေစင်မှာ Mrs. Hun ရဲ့မျက်နှာကတောကရိပ်လွှမ်းနေရာကနေတတိထားတဲ့အရေးအယံထိုမှတစ်ဆင့်စိတ်လှုပ်ရှားသွားတဲ့အရေးအယံကိုပြောင်းလဲသွားတာစုံတော့ပူကတွေ့လိုက်ပါတယ်မေးပါရှင်မေးပါဒီတော့ကျမဖြေသင့်မဖြေသင့်စဉ်းစားရမှာပေါ့ကဲဟုတ်ပြီလေမင်းညာခင်ဗျာလန်ဒန်မြို့ထဲမှာဂျူလီယန်နဲ့အတူကခဲ့တယ်မဟုတ်လားကခဲ့ပါတယ်လို့ကျမပြောပြီးပြီပဲအဲ့ဒါအပြစ်ရှိလို့လားခုနကခင်ဗျားတယောက်တည်းတကားခောက်တန်ကြလို့အခန်းလေကောင်မှာထပြေးပြီးတော့ရက်လိုက်တာ6လောက်နေနာနေလို့မဟုတ်လားအခန်းထဲ3လှမ်းလောက်လျှောက်ပြီးတော့ခင်ဗျားဆက်မလျှောက်နိုင်တော့ဘူးလေခင်ဗျား6လောက်တည်းကတိတ်နာနေပြီအဲ့ဒါကြောင့်မင်းမဟုတ်လားစုံတော့ကဒီလိုမျိုးတော့ Mrs. Hun ရဲ့မျက်နှာဟာသွေးရောင်ပျောက်သွားပါတယ်ခါစောစောကအင်္ဂလိပ်ဆေးထားသမျှတို့ဟာလည်းပျောက်ွယ်သွားပြီးတော့ကြောက်ရွံ့မှုကသူ့မျက်နှာမှာပြန်ပေါ်လာပါတယ်ဩကျွန်တော်ပြောချင်တာတခြားမဟုတ်ပါဘူးခင်ဗျား6လောက်တည်းဟာလမ်းမလျှောက်နိုင်အောင်နာနေတယ်ဒီလိုနာနေတာကလည်းတခြားကြောင့်မဟုတ်ဘူးမင်းညာမြို့အပြင်ဘက်စကြက်တော်မှာခင်ဗျားယောက်ျားရဲ့ဖက်နှက်ကိုစီးပြီးမြို့ရဲကိုပြန်လာရလို့နားတယ်လို့ပြောချင်တာဟုတ်တယ်မဟုတ်လားမစ္စစ်ဟွန်းကမျက်နှာကိုလက်ဝါးနဲ့အုပ်ထားလိုက်ပြီးအတန်ကြာမျှမလှုပ်မရှက်ထိုင်နေပါတယ်စုံတော့ပူကလေးတန်းအေးအေးနဲ့ဆက်ပြီးပြောပါတယ်ဒီရက်ကွက်ကလက်နဲ့လိုက်စင်မှတ်ပုံတင်စီးရင်အရာတော့ခင်ဗျားယောက်ျားမှာ .38 Colt Pistol တနက်တလက်ရှိတယ်ဆိုတာတွေ့ရတယ်ခင်ဗျားမှလည်းအလားတူ .38 တနက်တလက်ရှိတယ်ဆိုတာ license ရေးမှတ်ပုံတင်မှာတွေ့ရတယ်။အဲ့ဒီနံပါတ်နဲ့တနက်နှစ်လက်ကတေသူနှစ်ယောက်ရဲ့လက်ထဲမှာသွားတွေ့နေရတယ်ဗျာ။ဒီတော့အနည်းဆုံးခင်ဗျားသိတဲ့အစိတ်ပိုင်းတစ်ခုခုပေါ့။သူ့ရဲ့စကားမဆုံးခင်မှာအမျိုးသမီးကခေါင်းမော့ကြည့်လာပါတယ်။သူမရဲ့မျက်နှာကပူပြီးတော့နေရဲလာပြီးမျက်လုံးတွေကလည်းပူပြီးတောက်လာပါတယ်။ဟုတ်ပါတယ်ကျမသိတယ်။သိရုံနဲ့မကဘူး။ရှင်ဟာတော်တဲ့သူပါလား။ကျမပြောမယ်ကျမအားလုံးပြောပြမယ်ကျမစဉ်းစားပြီးမှလုပ်တာပဲပြိဋ္ဌာန်းကိုမရောက်ခင်ရှင့်ကိုအရင်ပြောလိုက်တာကပိုကောင်းမယ်လို့ထင်တယ်ကျမကကျမယောက်ျားအိမ်မှာမရှိချင်အောင်ဆောင်ပြီးဂျူလီယန်ကိုဒီကိုခေါ်လာခဲ့တယ်ဒီအခန်းထဲမှာသူတို့နှစ်ယောက်တွေ့ကြတော့သူတို့မျက်နှာတွေကိုစုံတော့ကြည့်ကိုမြင်စေချင်တယ်နှစ်ယောက်လည်းတွေ့ကြရောကျမယောက်ျားကလည်းရှူးရှူးရှားရှားဖြစ်ဂျူလီယန်ကလည်းစိတ်ကိုမထိန်နိုင်ဖြစ်ကျမပြန်ကြောက်လိုက်တာသူတို့နှစ်ယောက်ကတတ်ကြတော့မှာပဲလို့ကျမထင်လိုက်မိတယ်။ဒါပေမဲ့ဘာမှမဖြစ်ဘူးရှင်။ခဏကြာတော့သူတို့နှစ်ယောက်လုံးသွေးအေးသွားကြတယ်။တကယ်တော့သူတို့နှစ်ယောက်စလုံးတတ်တိရှိကြမှာမတူပါဘူး။သူတို့နှစ်ယောက်ကစိတ်ထဲရတာအညှိုးဖွဲ့ပြီးမုန်းနေတာ။တကယ်တိတိဆိုင်ဆိုင်ကြတော့နှစ်ယောက်စလုံးကဘာမှပြောရဲကြတာမဟုတ်ဘူး။ကျမကတော့သူတို့ဒီလိုဖြစ်နေတာကိုမကြိုက်ဘူး။ရှင်းရှင်းလင်းလင်းဖြစ်စေချင်တယ်။ပြောင်ပြောင်တင်းတင်းဖြစ်စေချင်တယ်။ပြန်ကန်ပြီးတော့မိုးရွာနေလို့ကျမယောက်ျားသူ့ဘူရာယုံကားနဲ့လိုက်ပို့တယ်လေ။ကျမယောက်ျားလည်းကားသွားထုတ်ရောကျမကတနက်ကိုဂျူလီယန်ကိုပေးလိုက်ပြီးကျမယောက်ျားကိုအပြတ်ရှင်းဖို့ပြောလိုက်တယ်ရုတ်တရက်ကြည့်ရင်တော့သူ့ကိုယ်သူတက်တည်သွားတဲ့ပုံစံမျိုးဖြစ်အောင်လုပ်မယ်ဆိုပြီးတော့ပေါ့ဒါပေမဲ့ဂျူလီယန်ကဘာမှမလုပ်ရဘူးရှင်တနက်ကိုကျမကိုပြန်ပေးတယ်ဒီတော့ကျမယောက်ျားကလည်းကားထုတ်ပြီးအခန်းထဲကိုဝင်လာတော့ကျမကိုယ်တိုင်သူ့ကိုတတ်ပစ်လိုက်တာပဲအဲ့ဒီတော့အိမ်ထဲမှာကျမတို့၃ယောက်အပြင်တခြားဘယ်သူမှမရှိဘူးတအိမ်နဲ့တအိမ်ဆိုတာကလည်းအဝေးကြီးဆိုတော့တနက်တန်တို့ဘာလို့မကြားဘူးလေကျမလည်းကိုစောပုံကြလာတဲ့သွေးတွေကိုစေးကြောပြီးဂျူလီယန်ကိုအရက်တစ်ခွက်တိုက်တယ်။ဒီအလောင်းကြီးကိုဘယ်လိုဖျောက်ဖျက်ပစ်မလဲလို့စဉ်းစားရတာပေါ့။နောက်တော့ကျမလည်းကျမယောက်ျားစီးတဲ့ဖနက်ဟောင်းတရံနဲ့သူ့ဘုတ်တဲ့ဖလန်နဲ့ဘောင်းမီအုတ်ထုတ်ကိုစောင်းပြီးယောက်ျားအောင်ဆောင်းလိုက်တယ်။သူ့ဖနက်ကိုစီးရတာကတော့ခြေရောင်သူ့ခြေရားလို့ထင်အောင်စီးရတာပဲ။ဂျူလီယန်ဆိုတဲ့သူကတော့အရေးရှိရင်ဘာမှမကြံတက်မစီတတ်တော့ဘူးလေ။ကားကအိမ်ရှိဝင်းမမှာထုတ်ပြီးသားဖြစ်နေပါပြီ။မိုးကလည်းတိတ်သွားပြီ။ကျမတို့လည်းကားကိုစကြက်တော်မောင်းလာခဲ့တယ်။ဟိုရောက်တော့ဂျူလီယန်ကအလောင်းကိုအခုအလောင်းမြင်တဲ့မြေပြန့်ကလေးကိုတည်လာခဲ့တယ်။ကျမကနောက်ကလိုက်ခဲ့တာပေါ့။ဟိုရောက်တော့တနက်တင်ပေါ်မှာရှိတဲ့ကျမလက်ရည်ကိုအဝတ်နဲ့ပုတ်တိုက်ပြီးတော့
တနက်ကိုကျမယောက်ျားလက်ထဲထည့်ပေးလိုက်တယ်။ပြီးတော့သူ့ကိုယ်သူတက်တည်တဲ့ပုံမျိုးဖြစ်အောင်အလောင်းကိုနေရာချရတာပေါ့။အလောင်းကိုဂျူလီယန်ကနေသားတကျရွှေ့ပြီးတော့ကျမလည်းကျမယောက်ျားရဲ့စပွဲအန်ဆွဲတဲ့ရာယူလာတဲ့နောက်ထပ်တနက်တက်လက်နဲ့ဂျူလီယန်ကိုပြစ်တက်လိုက်တယ်။ဟုတ်ပါတယ်ဂျူလီယန်ကိုလည်းကျမပဲတက်တာပါ။သူ့ကိုမတက်ရင်ဂျူလီယန်ကတက်တက်လုံးသူ့လက်ခုပ်ထဲကျမကိုထည့်တာမှာ။သူကဒီလိုချင်းချောင်းငွေညှစ်တာမျိုးအလွန်လုတ်တက်တဲ့သူပဲကျမသိတာပေါ့။ကျမယောက်ျားကိုတတ်တာကတော့သူ့ကိုဆက်ပြီးမပေါင်းသိနိုင်တော့လို့ပဲဂျူလီယန်ကိုတတ်တာကတော့"โอ้ဒါရီရှင်နားလည်မှာပါလေ"သူမဟာစကားပြောနေစင်မှာမျက်လုံးဟာခံစားချက်မျိုးစုံပေါ်ပြလျက်ရှိပါတယ်။စုံတော့ပူးကလည်းကြားဝင်မေးမြန်းခြင်းမပြုဘဲနားဆိုင်ထောင်နေပါတယ်။ပြီးတော့စုံတော့ကြည့်ရဲ့အဲ့ဒီနားတစ်ဝိုက်မှာမျက်တော့ထူတယ်မဟုတ်လား"ကျမတို့မကြမကြလာပြီးပျော်ပွဲစားနေကြနေရလေ"ဆိုတော့ကျမကောင်းကောင်းသိတာပေါ့ဒီနေရာမှာခြေရထင်မယ်ဆိုတာသိတော့သူဖနက်ကြီးကိုစီးတာပဲကားကနေပြီးခြေရနှစ်ခုတွေ့မယ်ပြီးတော့လက်ထင်မှာလဲတနက်ကိုစီနဲ့လူနှစ်ယောက်တည်နေတာကိုတွေ့မယ်ဆိုရင်ချိန်ပြီးတော့တတ်ကြတာပဲလို့ထင်မယ်ဆိုပြီးဒီလိုစီစဉ်လိုက်တာပဲရှင်ခုတော့လဲမရတော့ဘူးပေါ့လေရှင်ကဘာလို့ကျမကိုတန်တရားဖြစ်တာလဲအမျိုးသမီးကပြန်မေးပါတယ်စုံတော့ပူကတော့ဘလို့မှမဖြေတဲ့အခါမှာမစ္စစ်ဟွန်ကသူမရဲ့စကားကိုဆက်ပါတယ်ကိစ္စပြီးတော့ကျမလဲအိမ်ပြန်လာပါတယ်မန်ကတော့ဒီလောက်မဝေးပါဘူးနှစ်မိုင်လောက်ပဲဝေးတာဒါပေမဲ့ George ရဲ့ဖက်နှက်ကြီးကိုစီးလာရတော့ကျမခြေထောက်တွေပေါက်ပြီးအရေးတွေလန်းကုန်တာပေါ့စိတ်ကထူပူနေတော့ဒါတွေကိုလည်းဂရုမစိုက်နိုင်ဘူးလေအိမ်ရောက်တော့မှတိတာပဲပြီးမှဘောင်းမီတွေကိုမီးရှို့ဖက်နှက်ကိုပြန်တိုက်ပြီးတော့အိယာထဲဝင်ခဲ့တယ်အိယာကနိုးတော့ကျမခြေထောက်တွေတိတ်နာနေတယ်အိယာထဲမှာကြာကြာမနေရဲဘူးတော်တော်ကြာအိမ်အောက်ဆင်းလာလို့ခြေထောက်ကထုတ်နေနေဖြစ်နေသင်္ကာမကင်းဖြစ်ကြမယ်ဒါနဲ့စောစောစီစီဧကန်နဲ့ကိုဆင်းလာပြီးတော့ဆူဖာတလုံးပေါ်မှာလှဲနေတာပဲ။ဒါကိုရှင်ကဘယ်လိုလုပ်သိသွားတယ်ဆိုတာတော့ကျွန်မလည်းစဉ်းစားလို့မရဘူး။ Mrs. Hun ရဲ့မျက်နှာကကြောက်ရွံ့ထိတ်လန့်ဟန်ပေါ်လျက်ရှိပါတယ်။သူ့မျက်လုံးတွေကပူးကိုကြော်ပြီးတော့တကားဝစီကိုစိုက်ကြည့်နေပါတယ်။စုံတော့ပူးကရောင်ရမ်းပြီးတော့သူ့ကြည့်ရဘက်ကိုလှဲ့လိုက်ပါတယ်။ဒီအခိုက်မှာပဲတနတ်တန်တစ်ချက်ထွက်လာပါတယ်။ Mrs. Hun ကအသင့်ဆောင်ထားတဲ့တနတ်နဲ့သူမကိုသူမလှုပ်ကြံတက်ဖြတ်လိုက်ခြင်းပဲဖြစ်ပါတယ်။တကားဝမှာဝင်လာတဲ့သူကအင်စပက်တာဖြစ်ပြီးကျမ်းမြင့်ပေါ်လဲကျနေတဲ့မစ္စစ်ဟွန်ရဲ့အလောင်းကိုငုံကြည့်လိုက်ပါတယ်။ကျွန်တော်တို့ဒီလိုမိမမျိုးဒီတခါပဲတွေ့ဘူးသေးတယ်ဗျ။စုံတော့ပူကမစ္စစ်ဟွန်ပြန်ပြောတဲ့အဖြစ်ပြက်တွေကိုအင်စပက်တာကိုပြောပြပါတယ်။အင်စပက်တာရဲ့သူတို့အရွယ်ကကြီးမင်းလူလားမြောက်တော့လဲစစ်အတွင်းမှာလူလားမြောက်ခဲ့ကြတယ်။စစ်ပြီးတော့လဲအချင်းစာရိတ်တာတွေပြတ်တက်ခင်းနဲ့ဂျုံခဲ့ရတယ်။လန်ဒန်မှာတော့ဒီလိုမိန်းကလေးတွေပြည့်လို့ပေါ့လေ။ညာကလက်ဒီမှာဆိုရင်ဒါမျိုးတွေကြီးပဲသူ့လောက်မဆိုးတာတခုပဲရှိတာပါဥပမာအုံနောက်ကောင်းတာတက်တီကောင်းတာဆိုပါတော့မျက်လုံးကကြည်ယုံနေတက်တီကောင်းတဲ့မိန်းကလေးမျိုးဆိုတာလွယ်လွယ်နဲ့သိနိုင်တယ်ဟုတ်ပါပြီစုံတော့ကြည်ဒါနဲ့ဗျာကားထဲမှာတွေးလို့ပါလို့မတွေ့ဘူးနော်ဘယ်တွေ့မလဲအမျိုးသမီးကတော်တော်ထက်တဲ့အမျိုးသမီးအလောင်းကိုတခုခုနဲ့ပတ်ပြီးတော့အဲ့ဒီအဘိုးကိုမီးရှို့ပြစ်မှာပေါ့ကျွန်တော်လိုက်ရှာပါသေးတယ်ဒါပေမဲ့မတွေ့ဘူးဗျာဒါနဲ့ဗျာနှစ်ယောက်ချင်းချင်းတက်တာမဟုတ်ပဲလူတက်မှုလို့ခင်ဗျားကဘာကြောင့်ထင်တာလဲစုံတော့ကြည့်ရဲ့။အော်လူတက်မှုဆိုတာခင်ဗျားလည်းရိတ်မိမှာဗောအင်စပက်တာရဲ့မရိတ်မိရင်ဘာဖြစ်လို့များ CID ကိုခင်ဗျားတို့လှမ်းခေါ်มาလဲ။ဒီတော့အစတည်းကဒီအမှုဟာလူတက်မှုပဲဖြစ်ရမယ်လို့ကျွန်တော်ကတော်ထားလိုက်ပြီ။ကျွန်တော်တွေးလုံးကိုပထမဆုံးအတီးပြုတ်လိုက်တာကတေသူဟွန်းရဲ့ခြေချင်းဝတ်တည်းဗျာ။ခြေချင်းဝတ်တည်းကကွေးနေတယ်မဟုတ်လား။အလောင်းကိုပစ်ချလိုက်ုံနဲ့ဒီလောက်မကွေးနိုင်ဘူး။ငကိုကလေးကခြေခွင်နေမယ်ဆိုရင်လေခြေရာဒီမှာခြေခွင်တဲ့အနေထားကိုပြရမယ်။ဒါပေမဲ့ခြေရာဒီကိုကြည့်လိုက်တော့ဖြောင်းလို့ဒီတော့ခြေမခွင်ဘူးဆိုတာသိတာသွားပြီလေ။ပြီးတော့ခြေနောက်တွေခွင်နေတာကမော်တော်ကားထဲမှာအလောင်းကိုထိုးသိမ့်ထည့်ထားခဲ့လို့တောင်တင်းစားအပြုတ်မှာကွေးသွားတာပဲ။နောက်တစ်ချက်ကဆရာဝန်ထွက်ချက်။ဆရာဝန်ကဟွန်းရဲ့အလောင်းကအသက်ကြီးလို့ပို့ပြီးတောင်တင်းနေပြီတဲ့။တကယ်ကမဟုတ်ဘူးဗျ။ဟွန်းကဒီလောက်လေအသက်ကြီးသေးတာမဟုတ်ဘူး။ तू ကစောပြီးသေးလို့အရင်ပို့ပြီးတောင်နေတာပဲ။နောက်တစ်ချက်ကခြေရာတွေဂျူလီယန်ကဟွန်းလောက်ကိုလေးချိန်မများဘူး။ဒါပေမဲ့ဘာဖြစ်လို့ဂျူလီယန်ရဲ့ခြေရာတွေကနှက်ပြီးတော့ဟွန်းရဲ့ခြေရာတွေကတိမ်နေရတယ်လဲ။တိမ်မှာပေါ့ဗျာ။ခြေရာတွေကိုဟွန်းရဲ့ခြေရာလို့ထင်အောင်။ဟွန်းရဲ့ဖက်နှက်ကိုစီးလာတဲ့သူရဲ့ခြေရာတွေမို့လို့ပေါ့။ဒါဖြင့်ဟွန်းရဲ့ဖက်နှက်တွေကိုဘယ်သူကဝင်ယူနိုင်လဲ။သူနဲ့အရင်နှီးဆုံးဖြစ်တဲ့သူ့မိမပဲဖြစ်ရမယ်လေ။နောက်တစ်ချက်ကတနက်လိုင်စင်မှတ်ပုံတင်။မှတ်ပုံတင်စီးရင်အရာ Mrs. Hun မှာအလားတူ Automatic တနက်တက်ရှိတယ်ဆိုတာတွေ့တယ်။ဒါပေမဲ့ဟောမှာ6လုံးမျိုးတလက်ရှိတာကိုကျွန်တော်သတိမထားလိုက်မိတာတော့နားတယ်ဗျာအမှန်ကအဲ့ဒီ6လုံးမျိုးကိုအရင်ရှာပြီးသိမ်းထားလိုက်ဖို့ကောင်းတယ်
ခုတော့မစ္စစ်ဟွန်ကခြောက်လုံးမျိုးကိုတစ်ချိန်လုံးသူ့ထိုင်တဲ့ဆိုဖာအောက်ထဲထည့်ထားတာ။ဒါကိုမသိလိုက်တော့သူ့ကိုယ်သူတတ်သေးတာကိုမကယ်လိုက်နိုင်ဘူးဗျာ။သူတို့နှစ်ယောက်လည်းလဲကျနေတယ်မစ္စစ်ဟွန်ကိုအတန်ကြာများတိတ်ဆိတ်စွာကြည့်နေပါတယ်။သူမရဲ့ဥကောင်ဟာကြေမွနေတာမို့ဆုံတော့ပူကသူ့ရဲ့ပိုးလက်ကင်ပေါ်ကအနီလေးနဲ့အုပ်ထားလိုက်ပါတယ်။နေစမ်းမအောင်အင်စပက်တော်ကြီးဒီအမှုဟာချိန်တက်တဲ့အမှုမဟုတ်ပဲလူတက်မှုလို့ခင်ဗျားရောဘာလို့ထင်ရတာလဲအင်စပက်တော်ရဲ့ဆုံတော့ပူကတယ်လို့မေးတော့အင်စပက်တော်ကရယ်ပြီးပြန်ပြောပါတယ်ဒီခေတ်မှာနှစ်ယောက်ချင်းချင်းမီတက်တာမျိုးတွေမရှိတော့ဘူးလေနောက်တစ်ချက်ကလည်းဟွန်းရဲ့အိမ်အဝင်လန်းကကြောက်စရစ်တွေခင်းပြီးတော့အကြမ်းနာလုပ်ထားတဲ့လမ်းဖြစ်ပါရဲ့ဂျူလီယန်ရဲ့ဖက်နှက်မှာရှုံစည်းအဖြူတွေပေးနေတာကိုဗျမိမဟူသည်ရင်မျိုးကြီးဆိုတဲ့ဆုံတော့ဝတ္ထုဇလံအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအပိနာစင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ